မင်္ဂလာပါခင်ဗျာမိတ်ဆွေဟာဘွားမှာတိုးတက်ခြင်းတွေလို့တက်ရောက်လားအဲ့ဒါဆိုရင်ဒီဗီဒီယိုဟာမိတ်ဆွေတွေဖြစ်နေပါလိမ့်မယ်ကျွန်တော်ကတော့ခြားလီပါ ဘဝမှာတိုးတက်မှုကြောင့်မပြောချင်ပါကျွန်တော်တိုးတက်မှုဆိုတာဘာလဲဆိုတာကိုမိတ်ဆွေတွေကိုပထမဆုံးအနေနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်ဥပမာအနေနဲ့မိတ်ဆွေဟာနေရာတနေရာနေပြီးတော့အပေါ်တနေရာရောက်သွားခြင်းဟာလဲတိုးတက်မှုတစ်ခုပါပဲ for example မိတ်ဆွေဟာမနေ့က push up ကို10ခါလုပ်နိုင်တယ်ဆိုရင်ဒီနေ့15ခါလုပ်နိုင်ရင်လဲအဲ့ဒါဟာတိုးတက်မှုတစ်ခုပါပဲတိုးတက်မှုအကြောင်းလည်းသိနေပြီဆိုတော့တိုးတက်မှုရှိအောင်ဘဝမှာတိုးတက်လာအောင်ဘယ်လို habit တွေ follow လုပ်ရမလဲဆိုတာကျွန်တော်ရှင်းပြပေးသွားပါမယ်နံပါတ်1အချက်အနေနဲ့ habit တစ်ခု follow လုပ်ရမှာတော့ eat the frost first ပါ ဆိုတော့အဲ့ဒါတော့ကျွန်တော်မြန်မာလိုအဓိပ္ပာယ်ပြန်ရင်တော့ဖောက်ကိုအရင်ဆုံးစားလို့အဓိပ္ပာယ်ရပါတယ်ဒါပေမဲ့အဲ့ဒါအဲ့လိုမဟုတ်ပါဘူး slang တစ်ခုပါ english ရဲ့ slang တစ်ခုပါ သူကဘယ်လိုမျိုးလဲဆိုတော့မိတ်ဆွေမနှက်အစော်ကြီးထတာနဲ့ဘာကိုအရင်ဆုံးစားလို့ရမလဲဘေးအားဟာအရေးကြီးတယ်အရေးကြီးတဲ့ဟာကိုပထမဆုံးလုပ်သင့်ပါတယ်အစာဦးတစ်ခုရဲ့အခြေခံက basement ဖြစ်တယ်လို့တနေ့တာရဲ့အခြေခံကတော့မနက်ပိုင်းဖြစ်ပါတယ်မနှက်အစော်ကြီးကိုသာမိတ်ဆွေအနေနဲ့ positive energy နဲ့စားနိုင်ပြီဆိုရင်တနေ့ကုန်လုံးဟာမိတ်ဆွေ positive energy ကို keep it up လုပ်သွားနိုင်ပါပါနံပါတ်2အချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ workout ပါ workout လုပ်ခြင်းအဖြစ်ကျွန်တော်တို့ကိုယ့်ကိုအကောင်းနေမြင်လာပါမယ်ကိုယ့်ကိုဘာတွေလိုအပ်လဲသိလာမယ်ကိုယ့်စိတ်တွေကြည်လာမယ် optimistic တွေဖြစ်လာလိုက်ပါမယ်အချိန်တော်တော်များများလဲ motivation ချိနေလိုက်ပါမယ်ဆိုတော့ကျွန်တော်ဘုရားဒီလောက်ထိပြောင်းလဲလာတာကတော့ 70% ကတော့ workout ကြောင့်ပါနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တဲ့အချက်ကတော့ give yourself time ပါကိုယ့်ကိုအချိန်ပေးရပါမယ်ဆိုတော့ကိုယ့်ကိုအချိန်ပေးခြင်းအပြင်မိတ်ဆွေဟာကိုယ့်အကြောင်းကိုသိလာပါမယ်ကိုယ့်အကြောင်းကိုသိလာရင်ကိုယ့်ကိုချစ်တတ်လာပါမယ်ကိုယ့်ဘယ်နေရာတွေမှာပျော်တက်လဲဘယ်နေရာတွေမှာစိတ်ဝင်စားလဲဘယ်နေရာတွေမှာကိုအားသာလဲဆိုတော့ ကိုကိုတိလာပါမယ်အဓိကတော့ကိုကိုတိဖို့အရင်အရေးကြီးပါတယ်လူအများစုကသူများအကြောင်းအနေနဲ့သူများပြဿနာတွေအရင်စိတ်ဝင်စားပါတယ်ကိုကိုအရင်သိအောင်မလုပ်ဘဲနဲ့ဆိုတော့အဓိကမိတ်ဆွေဒီ၃ချက်ကိုသာမိတ်ဆွေဘဝမှာကျင့်သုံးမယ်ဆိုရင်မိတ်ဆွေဘဝဟာတနေ့နဲ့တနေ့ပို့ပို့တိုးလာမှာပါဆိုတော့ဒီ၃ချက်ကိုကျွန်တော်နောက်ဆုံးအနည်းချုပ်ပြန်ပြောရမယ်ဆိုရင်နံပါတ်၁ချက်ကကြတော့မနက်အစောကြီးအရေးက
tong yat thap po wi do ma na mi ba ne namat tong chan ni ne chano pyo chin na ga ro ko a chang ko ti aw lo ba tu mya chang ni tei sait mwin sa ba ne mai swe ni ne dilo content ni chai de so yin chano channel ko subscribe lo wi da ba di video mai swe ni tat de so yin no chano video like lo wi ba di video chi chi a phi mai swe ya to tat sei chin ne tyo yaw mai swe ye tang ngai chin mai phi phi tacha lu tyo wi phi phi tu ko to tat sei chin ne so yin mai swe di video tu si share wi ba a da ma tu le ti ya ma ba thank you ba bya